Janoroya Shanego, Jeju Abene Jare Pretamia, Anome Minglava. Alona, Janoro, Yoda, Lady Bura, Yoda, Lady Bura, Zara, Adilove, Divega, Huragara, Rua Ajala, Yamadima, Tangibo, Miho Tatosi Genara, Nibane, Lujabo, and Nibane Garada, Rabio de Lobe, the Tendeno Barubioga Urashida, Aruga, Yamabiji, Miho Tatta, our Mingine. Meeting Yang Dama, Mimi Musore, the main money, the Gadishi, Daria, Nibane, Luara, Lopez, Genera, Tamaro, Ucho Nizimia, the Nazaga, Ucho Nizimia, Galabello, or Dibine, Didi, Chiwa, Didima, same meeting Tatao Zina, Tatao Zina, same meeting Tatao Nema, Turuga, the Ganabio, Bobalam, you, we would do our Bobalam, you, we would do in, but they ma, Vedruga, Tangaga, Rashi Rangimo, Guha, Daga, Mirang, Yiva, Ludima. Ruga, this a boy in Pinirago, say boy in Pinirang, I don't know Mave, they know Mave, so be eh. A Popalam, you, me would don't each other. Me would don't each other, Popalan Lady, oh, General Matizin, Goya, Matizin, Matizin, I said that day, Dino, you go, beat on you go, beat on you go, shoot on you might be eh. Dodo Domi Jane, shoot on you might be, Dodo Domi, damn, beat on ye. Tamaros Rale, beat on ye, shoot on you mohu, shoot on you mohu, shoot on you mohu, I said that way, Mino. What do you know? What do you know? Tima, as we feel on year on. Feel on year of Wim Bedwara Sima, we are Tambros Ali, Wim Bedwara Sima, that's a kind lady, the two that's a kind lady, Ejala, Wim Baby, Tradora Sima, Dodole, T. Miron year, Jodoni, Jodoni, Dania, Wim Bedora Ligo, GB, Aya Jinan, Diramuga, Arua, Dodo, my men, Dodo, my melon, Ajid. အဲမဲလေးအကြီးရာဖြစ်တဲ့အတွက်မြန်မာတပ်မတော်အနေနဲ့ဒီလိုမျိုးဟာတွေကိုဒီပို့ဖလန်နေမြားလာရင်လည်းပဲခင်ဗျားတို့မီးပြူပြီးနေရတဲ့ပြည်သူတွေပြည်သူတွေဆိုတာခင်ဗျားတို့ကြလားဒါဒါခုနဒါဥမာပြပြောတာပေါ့ဗျာအပို့ဖလန်မျိုးမီးကိုတို့ဆိုတဲ့အတိုင်းဒီမီးတော်ကြီးခင်ဗျားတို့မီးတော်ကြီးကိုမီးပြူပြီးအမီးပြူပြီးဒီမှာတိုင်းတိုင်းပြည်ကပြည်သူလူထုကလောက်ကင်စားတောင်းနေကြတာစားတောင်းနေကြတာဖြစ်တ
ည်းဆိုပြည်သူတွေအတွက်မျက်စိနှောက်တယ်မျက်စိနှောက်တယ်ကျွန်တော်တို့ကတော့မျက်စိနှောက်တာပေါ့ဗျာကျွန်တော်တို့ကမျက်စိနှောက်တယ်ကျွန်တော်တို့ရဲ့ချုပ်ချာအာဏာကိုထိပါတယ်လို့ခံစားရတယ်ခံစားရတယ်အတက်မတော်ရဲ့အယီချင်းတွေကြလာတယ်လို့ခံစားရတယ်ကြအတက်မတော်ရဲ့အယီချင်းတွေကြလာတယ်လို့ခံစားရတယ်အတက်မတော်ရဲ့စီမံခန့်ခွဲမှုတွေညံ့ဖျင်းတယ်လို့ကျွန်တော်တို့ကတော့ခံစားရတယ်ခံစားရတာဖြစ်တဲ့တည်းတက်မတော်ကဝေကုသချက်ဘုရုံမှုကြီးမဲအောင်လိုက်နေလင်းလဲတာဝန်ယူတာဝန်ခံမှုရှိချင်းတွေဆင့်ပေးသိပြီးဆင့်ပေးသိပြီးရဲ့ကာကွယ်ဥသိချုပ်နေရာဒီဝန်ကြီးချုပ်နေရာမှာပဲယူမြန်မာဝန်ကြီးချုပ်နေရာမှာပဲနေအဲဒါမျိုးကဒါကတော့ကိုပြောကြည့်တာလမ်းဘေးကလမ်းဘေးလမ်းဘေးမြင်လေးနေလမ်းဘေးမြင်လေးနေပြောကြည့်ရဝန်ကြီးချုပ်နေရာမှာပဲယူကျန်တဲ့ဘုရုံစိုးဝင်းတို့ဘာလို့သူများတွေကတော့ထိမြက်တယ်လို့ပြောတာပေါ့ဗျာဒါပေမဲ့လို့သူလှုပ်ကြည့်မှာပဲသိမှာဒါပေမဲ့ခန့်ကြည့်ပေါ့ခန့်ကြည့်ပေါ့ဒီလိုလူတွေကျန်တဲ့လုံနေစာရှိနေလောက်တဲ့ဆိုတဲ့လူတွေကိုခန့်ကြည့်ပေါ့ဗျာခင်ဗျားတို့ယုံကြည်စိတ်ချရမယ်လူတွေကိုခန့်ကြည့်ပြီးရင်အဲ့လိုလေလုံမမဟုတ်ပါဘူးသူကခန့်ကြည့်ပြီးရင်တကယ်တမ်းပြောရင်တော့သူ့ရဲ့ခြေရလက်ရပေါ်မပေါ်တော့အခုစစ်ပွဲတွေနေစန့်ခိုင်းအစန့်ကြည့်ခိုင်းလိုက်အစန့်ကြည့်ခိုင်းလိုက်ဒီချိန်မှာခင်ဗျားနောက်ထပ်ကာကွယ်ဥသချုပ်ပေးဖို့ရာအတွက်ကာကွယ်ဥသချုပ်ရွေးချယ်ပွဲကိုဒီလိုစစ်ပွဲတွေနေစစ်ပွဲတွေကိုလက်တွေ့ဘလော့ကင်တွေနိုင်တယ်လဲဆိုတဲ့ပုံမှာကြည့်ပြီးခင်ဗျားဒီလိုလူတွေကိုခန့်လိုက်ပေါ့ဗျာယာယီကာကွယ်ဥသိချုပ်တွေခမရကာကွယ်ဥသိချုပ်ကနေပြီးရက်လာဒီလက်လွတ်မခံနိုင်သေးဘူးဆိုလဲလည်းယာယီခမရဝင်းကြီးချုပ်လုံးကျန်တဲ့လူတွေကိုယာယီကာကွယ်ဥသိချုပ်တွေခန့်ယာယီကာကွယ်ဥသိချုပ်တွေတယောက်ပြစ်တယောက်ခန့်ချောင်းလာတဲ့ချိန်ခန့်ချောင်းလာတဲ့ချိန်ဘယ်လာနေဘယ်လာဒီယာယီကာကွယ်ဥသိချုပ်ကဘယ်သူယာယီကာကွယ်ဥသိချုပ်ကဘယ်လူခမရနောက်ထပ်နှစ်နှစ်လောက်နေဦးမှာပဲနှစ်နှစ်လောက်တွင်းကို၄ယောက်လောက်ခန့်ပလိုက်၄ယောက်လောက်ခန့်ပလိုက်ရင်အဲ့ထဲကနေပြီးဇာအရှိဆုံးသောသူကြလားဇာအရှိဆုံးတိုင်းပြည်ပေါ်မှာကြလားဘလောက်ထိစည်ရေးစရာမှာဘလောက်ထိစီမံခန့်ခွဲမှုကောင်းတယ်လဲတိုင်းပြည်ကိုဘလောက်ထိတည်ငြိမ်အောင်လုပ်နိုင်တယ်လဲဆိုတဲ့ပုံမှာအဲ့ဒီမှာလုပ်နိုင်လို့အကောင်းဆုံးသောပုဂ္ဂိုလ်ကိုကာကွယ်ဥသိချုပ်ခန့်ထားခဲ့။နောက်အနာဂတ်တွေကိုခင်ဗျားရွေးချယ်ထားခဲ့။ရွေးချယ်ထားခဲ့။အခုလောလောဆယ်ခင်ဗျားတောက်လျှောက်ရှိသေးတယ်ဆိုရင်တော့မှခန့်အဲ့လိုမျိုးလေးတွေလှုပ်ထားခဲ့တာပေါ့ဗျာစမ်းသပ်ပြီး။ကဲလောက်ပါဗျာပေါက်တက်ခဲ့တာပြောတာပါကျွန်တော်ကတော့ပေါက်တက်ခဲ့တယ်ပြောတယ်ဆိုတော့ကိုဖြစ်ချင်တာလေးတွေပြောတာပေါ့ဗျာဖြစ်ချင်တာလေးတွေကတော့တက်မတော်နေနေမူဝါဒတွေပြင်သိပြီတက်မတော်နေနေလည်းမူဝါဒတွေပြင်သိပြီပြည်သူရဲ့အတန်ကိုနားထောင်သိပြီပြည်သူရဲ့အတန်ဆိုတဲ့နေရာမှာတပုံရဲ့အတန်တပုံအားပေးတဲ့လူတွေရဲ့အတန်မဟုတ်ဘူးတိမ့်ပြည်ကိုဖြစ်စည်းစေခြင်းတဲ့လူတွေရဲ့အတန်တော့မဟုတ်ဘူးတိမ့်ပြည်ကိုတကယ်ကိုချစ်မြတ်နိုးတဲ့ဆရာတက်နိုင်ဦးတို့လိုတကယ်ကိုနိုင်ငံရေးကိုစနစ်တကျသုံးသပ်ပြတဲ့လူတွေအဲ့ဒါအစိုးရကိုစနစ်တကျတကယ်ကိုအကြံပေးတဲ့လူတွေရဲ့အခြေအနေကိုနားထောင်သိပြီနားထောင်ပြီးရင်ဒါလေးတွေကိုလည်းပဲလှုပ်တဲ့နယ်လို့ကျွန်တော်တို့ကတော့မြင်တာဟုတ်ဗျာကျွန်တော်ကသူ့စာအုပ်ကိုလည်းဖတ်ထားတာဖြစ်တဲ့အတွက်သူ့စာအုပ်ကိုလည်းဖတ်တင်တယ်ဖ
ဖတ်တယ်နဲ့တိုင်းသားတပုံတွေလည်းဖတ်တယ်နဲ့အစိုးရကလူတွေလည်းဖတ်တယ်နဲ့တပ်မတော်သားတွေလည်းတပ်မတော်သားရင်းသားရင်းဒီစာအုပ်တွေကိုဆရာတက်တဲ့ဦးစာအုပ်ကိုဝယ်ဖတ်တယ်နဲ့ကောင်းတယ် तू तू အကြံပေးထားတာတွေကကောင်းတယ်စာအုပ်ထဲမှာအကြံပေးထားတာတွေလည်းကောင်းတယ် तू လစ်တွေ့ဒီမှာ Facebook မှာပြောနေတာတွေလည်းကောင်းတယ်ဒီလိုအတိုင်းပြည်အတွက်ကိုတကယ့်ကိုစေတနာမှန်မှန်ကန်ကန်အတွေးကိုမှန်မှန်ကန်ကန်နဲ့အတွေးမြင်မှန်မှန်ကန်ကန်နဲ့သုံးသပ်တဲ့လူတွေရဲ့စကားကိုဟုတ်လားတပ်မတော်ကပုဂ္ဂိုလ်တွေရောကျွန်တော်တို့ပြည်သူတွေရောနားထောင်ကြမယ်ဆိုရင်တော့နားထောင်ကြမယ်ဆိုရင်တော့တနေ့တော့ခါမှာတော့ငြိမ်းချမ်းတဲ့နိုင်ငံကြီးဖြစ်မှာပါဗျာအဲ့လိုမဟုတ်သင်ပြကာလပတ်လုံးကတော့ဖြင့်ဟုတ်လားတပ်မတော်ကိုရန်သူထင်သင်ပြကာလပတ်လုံးဒီတပ်မတော်ကြီးကမြန်မာနိုင်ငံမှာမြန်မာတည်တဲ့၍မြန်မာတည်တဲ့၍တပ်မတော်ကြီးကရှိနေမှာဖြစ်တဲ့တွေခမည်းတော်တောင်းလျှောက်တသက်လုံးရာသက်ပံသားစဉ်မြေးစစ်ဒီတပ်မတော်ကြီးကိုတိုက်ပွဲဝင်ရင်းနေပဲခမည်းတော်တေဖို့တာသုံးပြထားကြဒါလိုဒီလောက်တော့ပဲပြောနေတယ်မြန်မာတပ်မတော်ကြီးကတော့ဘယ်တော့မှကြာရှုံးသွားမှာမဟုတ်ဘူးမြန်မာတပ်မတော်ကြီးကတော့မြမမြေပေါ်ကနေဘယ်တော့မှပျောက်ဆုံးသွားမှာမဟုတ်ဘူးပျောက်ဆုံးသွားမှာမဟုတ်ဘူးအဲ့ပျောက်ဆုံးသွားမှာမဟုတ်တဲ့ထာဝရအမြဲတမ်းလက်တွဲတည်ရှိနေရမယ်ဒီတပ်မတော်ကြီးကိုခင်ဗျားတို့ကရန်သူထင်နေလို့ကတော့သားစဉ်မြေစစ်တေးအောင်တိုက်ကြတေးအောင်တိုက်ကြမြန်မာနိုင်ငံမှာစစ်မီးဟုံးထားတောင်းနေဦးမှာပဲခင်ဗျားတို့လာတိုက်နေသည်များခင်ဗျားတို့ကရန်သူထင်ပြီးတပ်မတော်ကိုရန်သူထင်ပြီးတဘုံထနေသည်များအဲ့တဘုံနဲ့တပ်မတော်နေရတော့အမြဲတမ်းပဲဒီလိုပဲတကြွတကြွနဲ့ကြလားတိတ်ပွဲတွေဖြစ်နေဦးမှာပဲတိတ်ပွဲတွေဖြစ်နေတယ်များကာလပတ်လုံးခမရတို့လည်းပူလောင်နေရဦးမှာပဲဆိုတာလေးကိုပြောချင်တယ်ကျွန်တော်တို့ကတော့ဒါကိုတိုင်းပြည်အတွက်ကျွန်တော်တို့ဒါမျိုးတွေမဖြစ်စေချင်ဘူးမဖြစ်စေချင်ဘူးမဖြစ်စေချင်တာဖြစ်တဲ့အတွက်ကိုတိုင်းမတော်ကိုလည်းရန်သူလိုမဖြစ်စေချင်ဘူးခမရတို့ရဲ့နိုင်ငံရေးလိုပါတတ်တဲ့နိုင်ငံရေးဆန္ဒမပြည့်တာမပြည့်တာတတ်တဲ့နိုင်ငံရေးကိုနိုင်ငံရေးနည်းနည်းပဲဖြည့်ရှင်းရမယ်လို့ခမရတို့မေမေကြီးပဲပြောခဲ့တာအဲ့ဒီမေမေကြီးစောက်သုံးမကြတော့အခုမေမေကြီးလည်းထောင်းတဲ့ရောက်ခင်ဗျားတို့တိုင်းပြည်လည်းပြက်ပေါ့ဗျာကဲဒီလောက်ပါပဲအားလုံးအေးချမ်းကြပါစေဗျာမြန်မာပြည်လည်းကြလားအစ်စ်ဘေးအစ်စ်မေဒီလေအစ်စ်မေဘေးတွေမှာကင်းဝေးကြပါစေဗျာ